အာလုံးမင်းကပါ UK Mastery ရဲ့ Facebook နဲ့ YouTube channel ကနေကြိုးဆိုပါတယ်။ဒါအာလုံးသိထားတဲ့အတိုင်းမင်းညာကတော့ EFL ကရဲ့ ဒါတတိယအဆင့်ပွဲစဉ်တွေကံကြရတယ်။အဲ့ဒီထဲမှာဒါဒီတစ်ပတ်အတွင်းမှာပြီးခဲ့တဲ့စနေတုန်းကကန်ခဲ့တဲ့ Manchester United နဲ့ West Ham တို့ရဲ့ပွဲပြန်ပါခဲ့ပြီးတော့တစ်ပတ်ကလည်းဒါတခြားစိတ်ဝင်စားစရာပွဲတွေ Chelsea တို့ Liverpool Chelsea တို့ Arsenal တို့ပွဲတွေကံကြရတယ်။ဒါ United ကတော့ဒါ Otterford မှာကန်ရတဲ့ပွဲမှာအပြောင်းလဲတွေအလုံးလောက်ထားတယ်။ဂိုးသမားနေရာမှာ Dean Henderson ပါပြီးတော့ခံစစ်ပိုင်းမှာ Diego Dalot, Eric Bailly လင်းဒလုံနဲ့ဟိုဘက်ကတော့ Alex Taylor ပါတယ်။ क्व ဲလမှာ Dunivant Page ကို Martin နဲ့တွဲပြီးတော့မှ Jesse Lingard ရယ်, Juan Mata ရယ်, Gerard Sanchez နဲ့အထောင်တိုက်စင်မှုဖြစ် Anthony Martial ပေါ့။ Wassang ကလည်းဒါဟိုတနေ့ကပွဲရဲ့အပြောင်းလဲတွေတော်တော်များများပေါ့။ဂုဒ္ဓမဆိုရင် Fabianski နေရာမှာ Aurel နဲ့ပါတယ်။ပြီးတော့မှ Van Johnson ရယ်,ဒါ Dior ရယ် ခရိတ်ဒေါ်ဆင်အပါအဝင်ညာတောင်ပံမှာတော့ရိုင်ယန်ဖာနန်တက်စ်ပြီးေကွင်းလယ်မှာမတ်နိုဘယ်ပေါ့ပနတီလွှဲခဲ့တဲ့မတ်နိုဘယ်ကိုဒါကာရဲနဲ့တွဲကစားပြီးတော့မှဒါမာဆူယာကူရဲ့လန်ဇီနီရဲ့ဒါယမလင်ကိုနဲ့အတိုက်အစိုက်ပိုက်မှာတော့ဂျယ်ရက်ဘိုးဝင်ပေါ့ဒါကစားတယ်ဆိုတော့ဝတ်ဆန်နေနေဒါဟိုတနေ့ကပွဲမှာနောက်ဆုံးမိနစ်မှာရတဲ့ပနတီကနေစိတ်ပျက်เสียပြေချသွားမဲ့အခွင့်ရေဆုံးရှုံးသွားပေမဲ့ဒီပွဲမှာတော့သူတို့တော်တော်လေးကိုကောင်းကောင်းမွန်မွန်ကစားနိုင်ခဲ့တယ်အထူးသဖြင့်မန်ချက်စတာယူနိုက်တက်ကိုသူတို့ဒါဒီအစောပိုင်းမိနစ်တွေမှာ ဒါ इसी စဉ်းကားလို့ပရက်ရှာပေးတယ်ယူနိုက်တက်ကဒီနေ့ပွဲမှာ slow star ဖြစ်တယ်ပွဲအစပိုင်းမှာအရန် goal lazy ဖြစ်နေတယ်ဒါထင်သလောက်မကောင်းဘူးဒါအရန်ဘောလုံးပါဆင်ပေးတာကစားအရန်နှေးတယ်ဒါပေမဲ့လည်းနောက်ပိုင်းမှာ growing ဖြစ်လာပါပဲပွဲအစ70 minute ကြိုးတော့ပေါ့ဒါကျွန်တော်တို့ဒီ4မိနစ်လောက်မှာစပြီးတော့ဒါဥဆောင်ကိုရတယ်ဒါဥဆောင်ကို twin သွားတာက lensy ဒီ twin သွားတယ်ဒီလောက်မှပြောစရာရှိတာက what's up ညာတော့မှာကဆွတ်သွားတဲ့အခါကွင်းလယ်မှာရှိတဲ့ဒါ dune vendor bike ရဲ့ marking ပေါ့ဒါ အဲဒီရရောက်တဲ့အခါမှာဒူနီဗက်ဒက်ကသူ့ရဲ့ကစားမကူသူ့မာကင်လွတ်သွားတဲ့အခြေအငိုင်းပြီးသွားတဲ့အခြေမှာလန်စီဒီကလှလွကျွကျွကန်သွင်းပြီးတော့အူဆောင်ကိုရတယ်တပွဲလုံးတိုက်တန်းနဲ့ကြည့်ရင်မန်ချက်စတာယူနိုက်တက်ကဘောလုံးပိုင်ဆိုင်မှုဆိုရင်63%ရှိတယ်ဒါရှုရှုဆိုရင် total attempt က27တော့29ကြိမ်ရှိပြီးတော့ဂိုးပေါက်တဲမှု6ကြိမ်ဒါပေမဲ့ယူနိုက်တက်က27ရှုဖြစ်ပေမဲ့တကယ်တမ်းဂိုးရနိုင်မဲ့ clear chance တီချပေါ့ 1v1 situation တွေကိုဝဆန်းကပိုဖန်တီပေးခဲ့တယ်။ဒါဝဆန်းဘက်ကမတ်နိုပဲရောအကုန်အလှကြည့်နေကြီးပဲရတာ။အပိုင်လုံးတွေကိုဂိုးသမားဒင်းဟန်တစင်ဝဆန်းဘက်ကအပိုင်၃လုံးလောက်ကိုဒင်းဟန်စင်ကကွယ်သွာနိုင်ခဲ့တာလဲပါတယ်။ဒါပေမဲ့ဒါမန်ချက်စတာယူနိုက်တက်အနေနဲ့ဒါတိုက်စစ်ပိုင်းမှာအန်ထရီမာရှယ်တို့ဘာတို့တော်တော်လေးကိုအလုံးမဖြစ်ခဲ့သလိုဒါခက်ခက်ခဲခဲကန်ရတယ်။ဒါဒုတိယပိုင်းမှာဆိုရင်ယူနိုက်တက်ကဒါမိနစ်60လောက်မှဒီမေဆန်ဂရိုးဝယ်လာတဲ့ဂရိုးဝယ်လာတဲ့အချိန်မှာတိုက်စစ်ပိုင်းကအတိုင်းတာတစ်ခုထိပိုကောင်းလာ ရဲထရက်လောက်တဲ့အပိုင်းမှာပိုများတယ်ဒါပေမဲ့ကျွန်တော်ပြောလို့ပေါ့ဆိုရှယ်ရဲ့အသင်းကတခုတ်ခုတ်ကိုမလိုအပ်နေသေးဖြစ်တယ်နောက်မိနစ်90ချီမှာဘရူနိုဖာနတက်စ်နဲ့အလန်ကာတို့ပါတို့ဝင်လာတယ်ဒါပေမဲ့လည်းကျွန်တော်ပြောလို့ပေါ့ဒီနေပွဲမှာမန်ချက်စတာယူနိုက်တက်အတွတ်ကျွန်တော်တို့မျှော်လင့်ထားတဲ့ပေါ်ဖောမန့်မျိုးဒါပရီးမီးယားလိဂအသိဉီး different thing ဖြစ်နေတာလဲပါသလိုတကယ့်ကိုဒါဝက်ဆန်ရဲ့ well organized ဖြစ်တဲ့အချက်ကလဲယူနိုက်တက်ကိုကန်ဆိုးသွားစေခဲ့တယ်ဒါ29ကျင်းဆိုတဲ့ short damn ကတကယ်ကိုလုံလောက်တဲ့အနိုင်ရမဲ့အခွင့်ရေးသို့ပေမဲ့တကယ်တမ်းမှာမန်ချက်စတာယူနိုက်တက်က half time လောက်ပဲရခဲ့တယ်။မေဆန်ဂရင်းဝီဝင်လာတဲ့အခါမှာယူနိုက်တက်ပိုပြီးတော့အခွင့်ရေးရလာပဲမဲ့တပွဲလုံးအတိုင်းတာနဲ့ဒါသူတို့အသိငါထင်သလောက်ကိုဒါကောင်းကောင်းမလုပ်နိုင်ခဲ့တဲ့အတွတ်ဝဆန်းတင်က2000ခုနှစ်နောက်ပိုင်းဒါ ultra four မှာတကူကူဖြစ်နေနိုင်ခဲ့တဲ့ရလဒ်အတိုင်းနိုင်ပွဲပြန်ရခဲ့တယ်။မန်ချက်စတာယူနိုက်တက်အတွတ်တော့ဒါဒီနေ့ရာသီတွင်းမှာနောက်ထပ် ဒါအရေးပါတဲ့အခြေအနေဒါ EFA Cup ဆိုရင်နောက်ဆုံးနှရာစီဇက်တိုက် semi final တက်လာခဲ့ပြီး Man City ကိုကြည့်ရှုံးခဲ့ပေမဲ့ဒီဒီချိန်ကတော့တို့အတွတ်ဒါဒီအင်္ဂွေးမှာပါရှုံးနေခဲ့လို့စောက်တာအဆင့်တောက်ခွင့်ဆုံးရှုံးသွားသလိုဆိုရှာအတွက်လည်းဖလားတစ်လုံးယူတယ်အထူးသဖြင့်ပြားဒါ Premier League တို့ထပ် Premier League ထပ်စားရင် EFA Cup တို့ FA Cup တို့ကာတုတို့အရေးပါတဲ့ဆုဖလားဖြစ်ပေမဲ့ဒါဆိုရှာကိုယ်တိုင်ကအဲ့ ဖလားမှာအရေးပါတဲ့အချိန်မှာဒီဖလားတွေကိုကောင်းကောင်းဒါမန်ဒိရှ်မလုံနိုင်လို့ဒီနေပွဲရှုပ်ပွဲတွေးသွားလို့ဒီပွဲကတော့မန်ချက်စတာယူနိုက်တက်တွက်ကန်ဆိုးသွားပြီးတော့ဒါအင်္ဂွေမှာရှုပ်လို့ဝက်ဆန်နောက်ဆင်းတွက်သွားတယ်ဒါယူနိုက်တက်ပြည်သက်ဒီနေညောဘလို့မင်းကြလေတိုက်စစ်ပိုင်းမှာတော့အက်ဒီဆင်ကဗာနီလိုတစ်ဖက်က ဒီဘလော်ဘောင်လေဒီအက်ဒီဆင်ကာဗာနီတို့ဒီတစ်ဖက်ကဒီခရစ်စတီယာနိုနယ်ရိုတို့လိုကစားမားတွေမရှိယူနိုက်တက်ကဘာမှမဟုတ်တလို့ဒါအပြင်အန်တိုနီမာရှယ်တို့ဂျေဒန်ဆန်ချိုတို့ဒီတိုက်စစ်ပိုင်းကလည်းဒါဆန်ချိုဆိုရင်ပေးထားတဲ့တန်ကြီးနဲ့ရှိအောင်လို့အများကြီးလိုအပ်ချက်ရှိတယ်။ပိဋိတ်တတွေနေရောဘလို့မြင်ကြလဲ။အော်ထရာဖို့မှာတော့ယူနိုက်တက်နဲ့ဆိုရှာအတွတ်ကန်ဆိုးသွားခဲ့လို့နှစ်နှစ်ဆက် semi final တက်ခဲ့တဲ့မှတန်းပြတ်သွားခဲ့ပြီးတော့တတိယအဆင့်မှာပဲထွက်ခွာသွားခဲ့ရပြီဖြစ်ပါတယ်။ဘောလုံးလောကမှာအငြင်းတန်ဒီ ရှိတယ်ဗျာဘာအဲ့ဒါဘာလဲဆိုတော့နှစ်ပွဲကန်ရတဲ့ပွဲတိုင်းမှာတပွဲနိုင်တပွဲရှုံးနေဗျကျွန်တော်မှတ်မိလား Chelsea က FA Cup ဗိုလ်ပွဲမှာ Leicester ကိုရှုံးနေဒါမှမဟုတ် final မှာသူတို့ပြန်နိုင်ဒီ data Premier League မှာပြန်နိုင်တယ် Manchester United ကလည်း Premier League မှာနိုင်ပြီးတော့ဒီ Galen Plate မှာရှုံးနေအဲ့လိုမျိုးပေါ့နှစ်ပွဲကန်ရင်တပွဲကတော့ bad to bad နှစ်ပွဲကန်ရင်တပွဲအားနိုင်တပွဲရှုံးပဲဖြစ်တာနှစ်ပွဲလုံးနိုင်တာရှားတယ်ဗျနှစ်ပွဲလုံးနိုင်တာဆိုလို့ကျွန်တော်အားပြီးတဲ့ Arsenal ပဲချစ်တော့ Arsenal ပဲ data UEFA Cup final မှာလည်းရှုံးနေ Premier League မှာလည်း Man City ကို3-3 ဆုံးကေတာဒါပေါ့ဒါဘာပြပြကြည့်ရှုအားပေးကြတဲ့ဘလို့ချစ်ပိတ်သက်တဲ့အားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမီ